မင်္ဂလာပါဗီဒီယိုတွေမလုပ်တာလည်းကြာပြီဆိုတော့ကျွန်တော်ဒီနေ့ကျွန်တော်ကြုံခဲ့ရတဲ့တရေအကြောင်းတွေကျွန်တော်ပြပြမှာကျွန်တော်တရေအကြောင်းတွေမပြောခင်ကျွန်တော်က8တန်းကျောင်းအောင်သားလောက်ထိကကျွန်တော်တရေအရင်ကြောက်ခဲ့တာဘယ်လောက်ထိကြောက်လဲဆိုလို့ရှိရင်ကျွန်တော်ကျူရှင်တို့ဘာလို့ပြန်လာတဲ့အချိန်ကျွန်တော်ရ9လောက်မှာဆိုတော့အဲ့အပေါ်တက်ဖို့အတွက်အဲ့လိုလေကားမှာမှောင်နေတာတို့လမ်းထဲမှာမှောင်နေရလို့ဆိုလို့ရှိရင်ကျွန်တော်အင်းရလူတယောက်ကိုလာခေါ်ခိုင်းရအဲ့တုန်းက2000နဲ့9-6လောက်ဖြစ်လိမ့်မယ်အဲ့လိုကနေပြီးတော့ကျွန်တော်ပထမဆုံးစပြီးတော့တရေနဲ့စားတွေ့တဲ့အချိန်က2006ခုကျွန်တော်9ရန်ကျောင်းသားပါကျွန်တော်9ရန်ကျောင်းသားရောက်တော့ကျွန်တော်နေတဲ့နေရာကနေပြီးတော့ကျွန်တော်မြောက်တကုံမိသားစုလိုက်ကျွန်တော်ပြောင်းသွားတယ်ပြောင်းတော့မိသားစုလိုက်ပြောင်းသွားတဲ့အိမ်ကြီးကတစ်ထက်အိမ်ကြီးဗျတစ်ထက်အိမ်ကိုကြီးပဲပြီးတော့မြောက်တကုံကအဲ့တော့မစီကားသေးတဲ့အချိန်မှာဆိုတော့ဘေးမှာခြံတွေကဗျတစ်ဆက်သေးတွေခြံသီးတွေပါကာထားတွေပါဘာမှမရှိဘူးအဲ့လိုကနေပြီးတော့ကျွန်တော်ပထမဆုံးစား6ခံနှိကင်းပဲဗျအရင်ဆုံးဘယ်လိုမျိုးကြုံရလဲဆိုတော့ကျွန်တော်မပြောပြခင်မှာကျွန်တော်အိမ်ရဲ့ဖွဲ့စည်းပုံလေးပြောပြအိမ်ရဲ့ဖွဲ့စည်းပုံကအိမ်ကိုဆက်ဆက်တက်ချင်းမှာအိမ်ကမြေကြီးနဲ့ကျန်းကင်းနဲ့က2ပေပဲ3ပေလောက်မြင့်တယ်အိမ်ကခြေတန်းရှိအိမ်ပေါ်တက်ချင်းမှာညာဘက်မှာသူကဖျားကန်အိတ်ခမ်းဖျားကန်ပြီးအိတ်ခမ်းပြီးနောက်ထပ်အိတ်ခမ်းတစ်ခမ်းရှိတယ်ဘယ်ဘက်မှာကျတော့အိတ်ခမ်းမိသားစုအိတ်ခမ်းတစ်ခမ်းအကြီးတရှိတယ်နောက်မှာမိဖို့ချောင်းတော့ပါရှိအောင်အဲ့လိုနဲ့တရက်မှာကျွန်တော်ကျောင်းပိတ်ရက်မှာကျွန်တော်ရဲ့ညမကျွန်တော်ထက်3နှစ်လောက်ငယ်တယ်သူနဲ့ကျွန်တော်နဲ့ကအိမ်ပေါ်မှာဆော့နေကျွန်တော်ထင်တယ်ညနေ3နာရီခွဲ4နာရီချိန်လောက်ဖြစ်နေပြီကျွန်တော်ကဖျားကန်နေရှင်3ခန်းမြောက်နေရာမှာကျွန်တော်ညမလေးရရှိရယ်ကျွန်တော်ဖျားကန်ဘက်မှာရှိရယ်ကျွန်တော်ဆော့နေတာပါဆော့နေလဲဆိုအဲ့လိုဘောလုံးကိုပဲပြစ်လိုက်ဒီဘက်ပြစ်လိုက်နေဆော့နေရနေပြီးတော့ကျွန်တော်ညမလေးရှိရယ်3ခန်းမြောက်အခန်းရဲ့တကားပေါင်လက်နဲ့လိုကင်ပြီးတော့ခေါင်းကြီးထွက်လာတာထွက်လာတော့အဲ့ချိန်မှာကျွန်တော်ဘာမှမစဉ်းစားနိုင်ဘူးကျွန်တော်စဉ်းစားနိုင်တာတစ်ခုပဲရှိရယ်ကြောက်လို့အဲ့ကျွန်တော်နောက်ကျောမှာရှိရယ်ပဒင်းပေါက်ရှိရယ်ကျွန်တော်နောက်ကျောမှာပဒင်းပေါက်ကြီးရှိရယ်အဲ့ပဒင်းပေါက်နဲ့ကျမ်းမြင်တွေကအဲ့လို3ပေလောက်မြင်တယ်အဲ့ကောင်က3ပေအောက်ကမြေကြီးနဲ့ကျမ်းမြင်က2ပေခွဲ3ပေလောက်မြင်ကျွန်တော်ညီမအငယ်မဟုတ်လေကျွန်တော်မခေါ်နိုင်တော့ခုံချအော်ပြီးခုံချပထမဆုံးချိန်တွေ့ဘူးလားဒါပေမဲ့အဲ့အိမ်ကအရန်ချောက်တယ်အဲ့ရတဲ့အရန်ချောက်တယ်ဒုတိယတစ်ချိန်ကြုံရတာကျွန်တော်မဟုတ်ကျွန်တော်ကိုဒါပေမဲ့အဲ့ချိန်မှာကျွန်တော်မိသားစုတစုလုံးကအိမ်ရှိရမြေကွက်လက်ပေါ်မှာရှိတယ်ကျွန်တော်ကအိမ်နာကလေးတွေကိုကျွန်တော်အဲ့ရွယ်တွေကပေါ့နော်ကျွန်တော်က9ရန်ကျွန်တော်ကိုကြီးကတက္ကသိုလ်တက်နေတဲ့အချိန်တွေကအိမ်နာကလေးတွေကိုကျွန်တော်ကစာသင်ပြီးရစာအလကားသင်ပြီးရောပဲသင်ပြီးတော့အိမ်မှာစာသင်ဝိုင်းလေးကနေ့တိုင်းရှိတယ်ရှိတော့အဲ့ခုနပြောတဲ့တတိယခန်းနဲ့ဒုတိယခန်းဂျားလေးမှာခုံခင်းပြီးတော့ငါရှိပါတော့ခန်းတကားပေါက်2ခုရဲ့ရှိမှာခုံခင်းပြီးတော့ကျောင်းသား3-4ယောက်နဲ့ကျွန်တော်ကိုနေရာစားသိနေတယ်ကျွန်တော်မိသားစုကကြတော့စောင်းတွင်းနဲ့တူတယ်စောင်းတွင်းဆိုတော့အောက်အဲ့ရှေ့ရမြေကွက်လက်ကြီးပေါ်ဆင်းပြီးတော့ကျွန်တော်တို့အဲ့လိုထိုင်နေစကားတွေပဲပြောတာပဲတင်နေနဲ့ကျွန်တော်ကစာရေးမေးနေတာတက်ကလေးတွေမေးတယ်ဒါပေမဲ့ဟိုကောင်တွေကစိတ်ပါမလားဘူးစိတ်ပါမလားဘူးဆိုတာအဲ့လိုစာမေးလည်းမဖြေပဲဘာလုပ်လဲဆိုတော့ကျွန်တော်ကိုကသူကတတိယခန်းကိုကြော်ပေးပြီးလူပြောမလဲတတိယခန်းဘက်မှာသူကကြော်ပေးပြီးထိုင်နေတာသူတပည့်တွေကကြာသူဒုတိယခန်းဘက်ကနေလမ်းကြည့်နေတာပေါ့အဲ့လိုနှစ်ခုရဲ့ချားမှာဆိုတော့သူနောက်ကနေပြီးတော့အဲ့လိုဖြူဖြူကြီးကရှောက်နေဟိုဘက်ခန်းအဲ့မိသားစုအိတ်ခန်းနဲ့တတိယခန်းနဲ့မျက်နှာချင်းဆိုင်လောက်ကြာတော့ရှောက်နေတော့သူတပည့်တွေကအဲ့လိုစာတင်နေနဲ့လိုက်ကြည့်လိုက်ကြည့်အဲ့နဲ့စစ်ကျွန်တော်ကဒေါသထွက်မင်းတို့စာမလုပ်ဘဲနဲ့ဘာလို့ငါ့ကိုအိုင်မဆိုင်ပဲနဲ့နောက်ကိုလိုက်ကြည့်နေရလဲဆရာနောက်ကနေရောအဲ့လိုဖြူဖြူကြီးကအခန်းထဲဝင်သွားလိုက်ဟိုအခန်းထဲဝင်သွားလိုက်ဒီအခန်းထဲဝင်သွားလိုက်နဲ့လမ်းလျှောက်နေရဆရာလဲဆိုတော့ကျွန်တော်ကိုသူ့စပိတ်ကုန်ထားခဲ့တယ်အဲ့ဒီမှာနေထွက်ပြေးရဒါကျွန်တော်ကိုကြုံသွားတာဟုတ်အိမ်မှာအဲ့လို6
6နာရီ9နာရီနောက်ပိုင်းလောက်ဆိုလို့ရှိရင်အထဲထဲကကျွန်တော်အိမ်ရဲ့အဲ့အထဲထဲမှာတစ်ခုကြံခဲ့။ဘာကြံလဲဆိုတော့အထဲရဲ့တစ်ထက်အိမ်ဆိုပေမဲ့အထဲထဲမှာသူကထက်ခိုးပါတယ်။ထက်ခိုးကတဝက်ပေါ့နော်။အိမ်တစ်ခုလုံးကိုအပြည့်ထက်ခိုးလုပ်တာမဟုတ်ဘဲနဲ့အိမ်နောက်ဘက်ခြမ်းကိုပဲထက်ခိုးလုပ်ထားတာ။အဲ့ထက်ခိုးကလည်းလူတရက်ကောင်းကောင်းလမ်းလျှောက်လို့ရတယ်။သူကပုံမှန်သွားပြီးတက်ရတယ်ပစ္စည်းထားတဲ့တူလောင်တဲ့ထက်ခိုးမျိုးမဟုတ်ဘဲနဲ့သူကနှစ်ထက်အိမ်ပုံမျိုးလုပ်ထားတာတစ်ထက်ထဲမှာအထဲထဲမှာတစ်ထက်ထက်ထည့်ထားတဲ့သဘောပေါ့အဲ့ဒါကအိမ်ရှိဖျားကန်းနေအေကန်နေရနေပြီးအဲ့လိုမော့ကြည့်လို့ရှိရင်အပေါ်တစ်ထက်လုံးကိုကျွန်တော်ကောင်းကောင်းမြင်ရတယ်သူကဝရဏာလေးပုံနဲ့လုပ်ထားတာအဲ့6နိုင်9နိုင်နောက်ပိုင်းဆိုလို့ရှိရင်အဲ့မြင်ရတယ်ဘယ်လောက်ထိထင်ထင်ရှားရှားမြင်ရလဲဆိုလို့ရှိရင်အဲ့လိုအမျိုးသမီးကိုမှရင်ရှားကြီးနဲ့လူတွားနေရတယ်ပဲဖြက်ကနေတွေပဲလူတွေ့လဲရတာပေါ့ရှိတယ်ပြီးတော့နောက်တစ်ခုထူးဆန်းတာရှိတယ်ကျွန်တော်အဲ့အစမှာပြောခဲ့လို့အိမ်ကဒီအိမ်တွေအကုန်လုံးကခြံစည်းရိုးတွေပဲမကာထားဘူးဗျမကာထားတော့အိမ်တွေအားလုံးကအိမ်3-4လုံးဒီတစ်ခြံထဲမှာရှိရတယ်ပေါ့ဖြစ်သွားပါတော့3-4အိမ်ပြီးတော့မှခြံစည်းရိုးကာလိုက်တာတွေပဲလောက်ထားတဲ့အတွက်သူကတစ်ခြံထဲမှာ3-4လုံးရှိနေတယ်လို့ဖြစ်နေအောင်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်အိမ်မှာအဲ့လိုတစ်ခုသွေးထွက်တန်ရုပ်ဖြစ်တာဥပမာချော်လဲတာတို့တစ်ခုဖြစ်တာတို့ဆိုလို့ရှိရင်ကျွန်တော်အိမ်မှာမရှိတော့ဒုတိယအိမ်ရောက်ပါဒုတိယအိမ်မှာကဒုတိယအိမ်ကနှစ်ထပ်အိမ်မိသားစုကသူကနှစ်ထပ်အိမ်ကိုသူကအပေါ်တက်ကတက်အိမ်တက်အောက်ထပ်မှာကြာနှစ်ခန်းခွဲထားပြီးတော့မိသားစုနှစ်စုနေတယ်ပေါ်တက်ကိုကြာတော့တစ်ခန်းအဲ့အပေါ်တက်ကလူငှားမရတဲ့အချိန်ကြီးပါဆိုလို့ရှိရင်ခန်းအိမ်ကြီးလွတ်နေအဲ့လွတ်နေတဲ့နေရမှာသွားနေတာဘာလို့သိလဲဆိုတော့ကျွန်တော်အိမ်ကြီးအရင်ကတ်နေတော့အဲ့လိုကျွန်တော်အိမ်ကသွေးထွက်တန်ရုပ်ဖြစ်တာတို့ဘာလို့ဆိုလို့ရှိရင်အဲ့အိမ်ပြောင်းသွားတာပြောင်းသွားလို့ညနေ6နာရီ9နာရီဆိုအဲ့ပုံကဖြက်ခနဲ့မြင်လိုက်ရပြီးသွားရင်အဲ့အလဲအိမ်မှာအဲ့လိုညီကိုချင်းရန်ဖြစ်တာတို့အဲ့လိုတစ်ခုကြီးမားမားသွေးထွက်တန်ရုပ်ဖြစ်တာတို့စူညံပူညံဖြစ်တာတို့ဆိုလို့ရှိရင်သူကတတိယအိမ်ပြောင်းသွားတောင်ဆုံးဟိုဘက်တောင်ဆုံးအိမ်ပြောင်းသွားဟိုဘက်တောင်ဆုံးအိမ်ရောက်သွားလို့ရှိရင်အဲ့လိုပဲတော့ပြတယ်ပြီးသွားလို့ရှိရင်အဲ့လိုသွေးထွက်တန်ရုပ်ဖြစ်တာတို့ပါတော့တစ်ခုဖြစ်သွားပြီဆိုလို့ရှိရင်ဒါပြန်ရောက်လာဒါအဲ့အိမ်ထဲမှာပတ်နေရတဲ့ပေါ့အဲ့ခြံထဲမှာပတ်နေရတဲ့ပေါ့အဲ့လိုကနေပြီးတော့နောက်ထပ်ကျွန်တော်ကိုထပ်မြင်တာအဲ့လိုပဲခုနကပြောလို့ပေါ့ဆောင်းတွင်းတို့ပါလို့ဆိုလို့ရှိရင်မီးစင်းဖိုတာတို့ခြံထဲမှာစင်းနေတဲ့ချိန်ကြာလို့ရှိရင်အိမ်ရှိမှာစင်းနေတဲ့ချိန်ကြာလို့ရှိရင်ကျွန်တော်ကဘာမြင်လဲဆိုအိမ်ကခြေတန်းရှိဆိုဟိုးအိမ်ရဲ့နောက်ဆုံးတိုင်ရဲ့နားမှာအဲ့လိုလူကတ်တယ်လို့မြင်လာအဲ့လိုလူကတ်တယ်လို့ तू ကထင်လဲဆိုလို့ရှိရင်ကျွန်တော်ဘေးမှာဂိမ်းဆိုင်ရှိရဗျအဲ့တော့ P2 ဂိမ်းဆိုင်ရှိရ P1 P2 ဂိမ်းဆိုင်အိမ်ရဲ့ဘေးကတ်ရဲ့ပဲကျွန်တော်အိမ်ရဲ့ဘေးကတ်ရဲ့မှာပဲရှိတယ်ရှေ့အဲ့အိမ်က P2 ဆက်ဒီတခိုးဝင်ဖို့လို့ပျောက်ဘူးတယ်အဲ့တလာတော့တွင်မှာပဲအဲ့တော့တခိုးကတ်တယ်ပဲထင်တာပေါ့နော်ဒါညကျွန်တော်ကခြေတန်းရှိအိမ်ဆိုတော့အဲ့လိုအောက်မှာမြေကြီးပေါ်မှာဖျားတွေပဲခင်းပြီးထိုင်နေချိန်ကြလို့ရှိရင်လှမ်းကြည့်ရင်ခြေသလုံးကိုမြင်ရတယ်ပေါ့သူကဘယ်လောက်ထိပြောလဲဆိုလို့ရှိရင်အဲ့ခြေသလုံးမွေးအောင်မြင်ရတယ်လို့ပြောတော့ကျွန်တော်ပေါ့အဲ့လိုမြင်ရအဲ့နဲ့တခိုးသူလိုက်ကြပြန်အောင်လိုက်တော့အိမ်ကြီးကလမ်းရဲ့အိမ်ကြီးကအဲ့လိုကြောချင်းကတ်တွေအဲ့တော့ခြံစည်းကိုခတ်ခဲတယ်ဗျတော်တော်ရောအဲ့တော့ဒီဘက်ကနေပတ်လိုက်ဟိုဘက်ကနေပတ်လိုက်မမိတရက်မမိပြန်နောက်ရက်လို့ပဲထပ်မြင်လိုက်မမိပြန်အဲ့ story ကတခုကတော့ထူးထူးဆန်းဆန်းအဲ့ဒါမျိုးနဲ့ဆက်ပြီးတော့နောက်ထပ် story တခုရှိသေးတယ်အဲ့လိုပဲတရေနဲ့တခိုးနဲ့မှားလိုက်တဲ့နောက်ထပ် story တခုရှိသေးတယ်အဲ့အိမ်မှာတော်တော်ခြောက်တယ်ဒါအဲ့နဲ့နောက်ဆုံးဒီတရေဘယ်လိုပျောက်သွားလဲဝိညာဉ်ပေါ့ဒီအိမ်မှာကတ်နေတယ်ဘယ်လိုပျောက်သွားလဲဒါကတော့ယုံညင်လဲယုံလို့ရတယ်မယုံညင်လဲမယုံလို့မရတယ်ဘာလို့ဆိုတော့ဒါကြီးမြင်ရတာရှိတယ်မမြင်ရတာရှိတယ်ပြီးတော့တချို့အရာတွေကကျွန်တော်ကိုယ်တိုင်တော့မယုံတဲ့အရာတွေရှိတယ်ဘာလို့ပြောက်သွားလဲဆိုတော့အမေရဲ့တငယ်ချင်းအတိရဲမှာအဲ့လိုnet တွေနဲ့ပတ်သက်ပြီးလုပ်တဲ့လူတယောက်ရှိတယ်အိမ်မှာအဲ့လိုပဲဒီလိုဖြစ်တယ်ဒီပြဿနာကြီးဖြစ်တယ်ဆိုပြီးတော့ဖုန်းဆက်ပြီးတော့တိုင်မင်တာပေါ့နော်ဘာလုပ်အောင်တိုင်မင်တော့ဘာပြောလဲဆိုတော့အဲ့အိမ်မှာကကိုမနေခင်ရှေ့မှာတော့ကိုတက်တည်ခဲ့လူရှိတယ်ဒါအဲ့လောက်ဒီပြောပြီးတော့အဲ့မှာပို့ထားတဲ့မြေတွေကတင်းချိုင်းမြေပါတယ်ဒါတော့သူပြောချက်ပေါ့
ပြီးတော့သူတစ်ချက်တော့လေးစားစရာတစ်ခုရှိအဲ့ပါလဲဆိုတော့အဲ့ဒါကတော့ဟိုယုံကြည်နေရမျိုးမြင်နေရကျွန်တော်ကတော့ဟိုမြင်မှုတယ်လို့ပြောကျွန်တော်တို့ channel ကျွန်တော်တို့ရဲ့ညာဘက်က channel ဂိမ်းဆိုင်ဘယ်ဘက်က channel က channel မခတ်တာဘူးအဲ့ဘယ်ဘက်က channel ကျွန်တော်တို့အိမ်နဲ့ကြားမှာအုံးပင်3ပင်တန်းရှိရဲဆိုတာသူတိတိကျကျပြောနိုင်တယ်သူတစ်ခါမရောက်ဘူးဒါပေမဲ့အုံးပင်အဲ့လိုအပင်3ပင်တန်းနေတာရှိတယ်အဲ့တော့အဲ့3ပင်တန်းကိုခြံခန့်ခတ်ပါနော်မခန့်ရင်အလွယ်သုံးနည်းနဲ့လောလောဆယ်စင်ပြေသွားမယ်နည်းရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်သူကပထန်းယူပြီးတော့အဲ့3ပင်တန်းကိုခြံသဘောမျိုးကျိုးနဲ့ခြံခတ်ခိုင်းတယ်ချက်ချင်းလုပ်လို့ရတဲ့နည်းအဲ့တော့ဘာဖြစ်သွားလဲဆိုတော့ကိုယ့်အိမ်မှာတော့မရှိတော့ဘူးဒါပေမဲ့အဲ့ဘေးကဒုတိယအိမ်နဲ့တတိယအိမ်မှာအဲ့ကောင်တောင်းရင်ဒါကျွန်တော်9ရန်လောက်မှ9ရန်10ရန်မှကြုံခဲ့ရတဲ့ဟာနောက်တစ်ခုပြောပြကျွန်တော်ကတက္ကသိုလ်ကျောင်းတက်ပြီးသွားတော့ကျွန်တော်တငယ်ချင်းကျွန်တော်9နှစ်6နှစ်လောက်ကြီးအဲ့ကိုစီကုမ္ပဏီမှာကျွန်တော်ဝင်လို့ဆိုပထမကျွန်တော်အလုပ်တွေလုပ်တယ်လုပ်ပြီးတော့ तू ကကုမ္ပဏီထောင်တော့ငါးစီမှာလာလုပ်ပါလားမင်းမှာ marketing ဟိုအတွေ့အကြုံရှိရပေါ့နော်အဲ့တော့ငါးစီမှာလာလုပ်ဆိုတော့အမှန်တိုင်းမှာကျွန်တော်ငယ်ချင်းရမ်းခင်ငယ်ချင်းရမ်းမင်းတော့ငါတငယ်ချင်းအခုဒီမှာလုပ်အောင်ပါပဲဆိုပြီးဝင်လုပ်တော့သူ့အလုပ်ကပါလဲဆိုတော့မွေးမြူရေးဆေးနဲ့အစာကိုနိုင်ငံအသွင်းတယ်ဟိုထိုင်းပေါ့ဗျာအလွယ်ဆုံးကတော့နိုင်ငံလူပြောပြီးမယ်ထိုင်းအသွင်းတယ်ထိုင်းအသွင်းပြီးတော့အဲ့ဒါတွေကိုကျွန်တော်တို့ကဒီမွေးမြူရေးချန်ပိုင်ရှင်တွေမွေးမြူရေးကိုယ်စားလှယ်တွေကျွန်တော်တို့ကအဲ့ဒါကြီးဖြန့်တယ်ပြီးတော့ကျွန်တော်တို့ဘာထပ်လုပ်ရလဲဆိုတော့ဒီမွေးမြူရေးနဲ့ပတ်သက်တဲ့ပစ္စည်းတွေပါသွင်းတာဆိုတော့ကျွန်တော်တို့အဲ့ဒါ training ပေးတာတို့ပြီးရင် care လုပ်ပေးရတာရှိတယ်ဗျအဲ့တော့ကျွန်တော်အဲ့ဒါကြီးပဲသွားရတယ်ညတကောင်တွေလည်းသွားခိုင်းကြရင်ဘယ်ချန်ကကြက်တွေကဟိုကြက်နာကြနေရဲ့ဘယ်ချန်ကဝက်တွေကကြက်ဝက်နာကြနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ညာတွင်းချင်းပြေးပြရတယ်အဲ့ဆိုတော့ကြက်နာကြတာတော့ဘာလို့ဆိုလို့ရှိရင်ချက်ချင်းအကောင်ကြီးယာနဲ့ချီထောင်နဲ့ချီညာတွင်းချင်းအဲ့လိုတေသွားတာတို့အခုချိန်မမြတာတို့အစုံပေါ့ဗျာအဲ့လိုမျိုးဖြစ်တယ်ဆိုရင်ကျွန်တော်ကညာတွင်းချင်းပြေးပြရ system မှာနေလားထိန်းချုပ်တဲ့ control မှားနေလားပေါ့နော်အဲ့ဆိုအဲ့မှာအစာကျွေးတာတို့ရေတိုက်တာတို့နောက်ပြီးရင်fan cooling system နဲ့ထားဆိုအဲ့ cooling system sensor တွေပြတ်နေရလားအဲ့ဆိုလို့ရှိရင်ပူချိန်မမျှအကြက်ကတေးတတ်တယ်ဒါတော့အပူပိုင်းပေါ့နည်းနည်းလေးရှင်းပြအောင်ပြောပြဘာလို့ကျွန်တော်ညာဘက်တွေထွက်ရလဲဆိုတာပြောပြအဲ့ဒါကျွန်တော်ကအဲ့လိုကောက်ခံခင်ကလက်ဖေးတိုင်နေထဝါတာတော့လို့อ่ะတစ်ခေါက်ကြတော့အဲ့လိုဟိုလက်ဖေးတိုင်နေရအဲ့တော့ကျွန်တော်လမ်းဖုန်းဆက်တယ်ဟဲ့အောင်လက်ဖေးတိုင်အောင်လဲဆိုတော့ okay လာခဲ့မယ်ဆိုတော့လမ်းထိပ်ပဲထွက်လာခဲ့တယ်အခုလမ်းထိပ်ပဲကျင်းနေတယ်လမ်းထိပ်ပဲဟာ okay တော့အဲ့ဆိုကျွန်တော်ဘာမှမွေးလာဟိုဘာမှဟိုပြင်းပြင်းစင်မလာတော့ဘူးဆိုတော့ဒါမှမဟုတ်စိတ်ကထင်တခုမဟုတ်တခုကသွားနေရကြပဲဆိုပြီးတော့အဲ့နဲ့ကျွန်တော်သူနဲ့လက်ဖေးတိုင်ကိုသွားတာတော့မှကျွန်တော်အလိုမျိုးသိရမလားဘောင်းပြီးပါလိရှာအင်းကြီးပဲရွှိုင်းပြီးမှထိုးထိုင်နေနဲ့ဖုန်းဝင်လာတောင်ငူနဲ့တူတယ်တောင်ငူခီးစဉ်ဖြစ်တယ်တောင်ငူနဲ့တူတယ်တောင်ငူလားမန္တလေးလားမသိသွားရမယ်ပေါ့ညာတွင်းချင်းဆိုတော့ဟာအဲ့ဆိုအိမ်ဟိုဘာဖြစ်မှာမဟုတ်အိမ်ဖုန်းမဲဆက်လိုက်တော့ဆိုတော့ကျွန်တော်အိမ်ဖုန်းဆက်ပြီးချင်းချင်းလက်ဖေးတိုင်ည7:00နာရီမောင်းချဝိုင်းရနေပြီးတော့ကျွန်တော်အမြင်လမ်းပေါ်ရောက်တော့ပကိုးကြီးပဲကြော်လာပြီဗျဘိုးပဲကြော်လာပြီးတော့နှစ်ယောက်တည်းသွားနေရတယ်လမ်းလေးကြောင်မျိုးသမီးတစ်ယောက်ကသူကဟိုကျွန်တော်လမ်းလောက်တာဝတ်တယ်လို့ပဲလေကျွန်တော်ဘောကဟို uniform လို့ဟာမျိုးပေါ့ရောင်ပြန်တော့မပါဘူးအဲ့ဒါဝတ်ထားတယ်နောက်ခမောက်ဆောင်လာတယ်ညာကြီးတကောင်ကားထွက်တာထွက်တာတော့အကူမရက်နဲ့ဒီချဲနှစ်ခုပဲရှိတယ်တစ်ခုကအကောင်နောက်တစ်ခုကဓမြ2013 14လောက်ပါဓမြဖြစ်မဖြစ်ခုနပြောတဲ့အကောင်ဆိုတော့အေးဟုတ်တယ်ဖြစ်နိုင်စက်မောင်းနောက်2ဖာလုံး3ဖာလုံးတော့ကြတော့အဲ့အမျိုးသမီးပဲကားထက်တာကျင်းနေပါ යි ဒါဓမြမဟုတ်ဒါအကောင်တဲ့ပါအကောင်အဲ့နဲ့စက်မောင်းနှစ်ယောက်ကအဲ့ချိန်တော့ကျွန်တော်မကြောက်တော့သူကလည်းတွေ့ဘူးရအများကြီးကျွန်တော်လည်းတွေ့ဘူးရအများမကြောက်တော့နောက်ထပ်တစ်ချိန်ထပ်တွေ့တဲ့အချိန်မှာနှစ်ကောင်သားပြောရတာလားရှိတယ်မမရအခုချိန်မမီကျွန်တော်ပြောဟိုအဲ့ကိုကပြောတယ်ဟျောက်အဲ့လောက်တယ် तू ရတယ်ငါတို့ရှိအကျူရောက်နေတဲ့ဟာကိုကားသားစီးနေသေးတယ်လမ်းလျှောက်ဝိုင်းအခုချိန်လောက်ဆိုမန္တလေးရောက်နေလောက်ပြီအဲ့လိုပြောတယ်တွေ့ဘူးတယ်ပြီးတော့များရပါကျွန်တော်တရေကဟိုပြောရရင်ဘယ်လိုပြောမလဲ
ခဏတွေ့ဘူးတယ်ခဏတရေ6ခံရဘူးတယ်အဲ့လိုပြီးတော့ရှိသေးတယ်အဲ့တကောင်နဲ့နေတိုင်းတရေ6ခံရတယ်တယောက်ရှိသေးအဲ့တယောက်နဲ့ရှိတာနဲ့တရေ6ခံရအဲ့တယောက်ရှိသေး2018လောက်ကကလောမှာပေါ့နော်တော့တငယ်ချင်းက homestay ဖွင့် homestay ကတော့သူက gas out ပုံစံမျိုးပဲဒါပေမဲ့သူကဗာလဲဆိုတော့ပိုင်ရှင်မိသားစုနဲ့တူတူနေရတာအခန်းလွတ်တွေရှိတယ်အခန်းလွတ်တွေငားစားတာပေါ့ဗျာအိမ်ထဲကနေအဲ့လိုခီးသွားရသေးရင်ကြက်တဲ့အချိန်မျိုးကြာလို့ရှိရင် hotel တွေgas out တွေပြည့်တဲ့အချိန်ကြာလို့ရှိရင်အဲ့လို homestay တွေမှာကိုယ့်အိမ်မှာပိုးတဲ့အခန်းတွေကိုလာလဲလူတွေအတွက်နေလို့ရအောင်ပြင်ပြီးတော့ဖွင့်တာပေါ့နော်အလွယ်ကူဘယ်လိုပြောမလဲ local တွေစီးပွားရေးလုပ်စားတဲ့နေပေါ့အဲ့တော့ကျောင်းငယ်ချင်းကငါတဲ့ကလောမှာတဲ့အဲ့လိုမိသားစုပြောင်းတော့လို့ကလောမှာ gas out လေး homestay လေးဖွင့်နေတယ်ပေါ့နော်မင်းလိုက်ပြီးပချီဆွဲပေးပါညာဆိုโอเคကျွန်တော်နေရပချီဆွဲတော့နေရပချီလိုက်ဆွဲပေးပြန်ဆိုတော့လိုက်ပါအဲ့နေရပချီဆွဲနေနေကျွန်တော်လည်းအဲ့မှာနေရပချီဆွဲတလားကြော်လောက်ကြာအိမ်တိမ်ဆွဲတာဟိုထဲတွေရောပါရောဆွဲပြီးတော့မပြည့်ညင်ဘူးဗျာကျွန်တော်ကလောမှာရမ်းကြိုက်တယ်ကျွန်တော်လုပ်ပါလေဒီဇိုင်းဆွဲတာဆိုတော့ဗမာနေလို့ရတယ်လို့ဆိုတော့မပြည့်အောင်တော့တကယ်ချင်းကသူညီတွေရှိရယ်ညီ2ယောက်ရှိရယ်သူညီ2ယောက်နဲ့ကျန်တဲ့သူ့မိတွေပဲရှိတယ်သူကပြန်ဆင်းသွားကျွန်တော်မလိုက်ပါဘူးကျွန်တော်ဆက်နေတော့အလက်ကောင်အဲ့ကောင်ကြောင့်တွေ့ချက်အဲ့ကောင်သူနဲ့ကျွန်တော်နဲ့အိမ်ဒီပဲစေးတုပ်အိမ်ပြင်ဘက်တွေပါလေလို့gas homestay ဖွင့်မှာဆိုတော့ဗျာတင်မှာ shrine နေတဲ့ပေါ့ shrine တော့အဲ့အိမ်ကဘာသာကြားတူရဲ့အိမ်ပေါ့နော်သူအိမ်ရဲ့တကားမှာဟိုအဲ့လိုဝင်ချင်းမှာအဲ့သူတို့ရဲ့ဘာသာရေးထိမ့်မဲ့တစ်ခုရှိစေးတုပ်တော့မလွတ်တော့အဲ့ဖြုတ်လိုက်တယ်အဲ့ဒါအပြင်မှာကျွန်တော်တငယ်ချင်းတွေ Christian ဗျာ Christian ဆိုတော့သူတို့ကလည်းအဲ့အိမ်မှာအနေကင်းအောင်ဆိုပြီးသူတို့ရဲ့အိမ်ဝင်ချင်းမှာလောကတိုင်လို့ထားတာပေါ့ဒါပေမဲ့အဲ့တကားကိုလည်းကျွန်တော်တို့ကပြန် shrine မှာတုပ်မှာဆိုတော့ကျွန်တော်အဲ့လောကတိုင်လည်းဖြုတ်ပြီးတော့အဲ့လိုအိမ်ရအဲ့အကုန်မရှိတော့ဘူးဗျာဒီကဒါပြောပမာလို့ပြောရရင်တော့ဗျာကျွန်တော်တို့အိမ်တွေပဲအိမ်တက်တွေပဲလုပ်တဲ့ခါကျရင်အိမ်မှာအတားအဆီးလုပ်တယ်ဒီမှာလောက်ကြတယ်ပေါ့နော်ပေးရည်လေးဖြန်းတာတော့ပေါ့အိမ်အနေကင်းအောင်ပါညာလုပ်အဲ့လိုသဘောတရားပဲတခြားဘာသာတွေမှာလည်းရှိရဲအဲ့ဒါတွေကမရှိတော့ကျွန်တော်ခဏဖြုတ်လိုက်ဒါပြန်တက်ဖို့ကမေ့သွားပြီဆေးတွေပဲတုပ်အကုန်လုံးသွားမေ့သွားတဲ့ကစတာပဲဘာစလဲဆိုတော့ညဘက်အဲ့လိုဧည့်သည်တွေပဲစစဖွင့်ခြင်းဆိုတော့ဧည့်သည်ကအဲ့လိုတစ်ပတ်လုံးနေမှာ2ရက်3ရက်လောက်ရှိတာဆိုမရှိရရက်တွေဆိုကျွန်တော်ညဘက်ဆိုလို့ရှိရင်2ယောက်သားအဲ့လက်ကောင်နဲ့ကျွန်တော်နေက TV ကြည့်ညကျွန်တော်တို့နှစ်ကောင်ကအဲ့လိုပြောမလဲ AC ရကြိုက်တယ်ဒါတခုခုကိုလုံးလို့ရှိရင်အဲ့လို ion site ပြီးလောက်ရတာကြိုက်တယ်လူများနေရုပ်ရှင်မကြည့်ဘူးတင်မှာရှိုးမလို့ကျွန်တော်နှစ်ကောင်ရုပ်ရှင်ရမ်းကြိုက်တယ်အဲ့လို documentary ကြိုက်တယ်အဲ့လက်ကောင်ကလည်းတပူးသူရရမ်းကောင်းတော့ကျွန်တော်ဘယ်ကားလေးကြည့်ဘယ်ကားလေးက history တွေအကြောင်းဘယ်ကား documentary ရိုက်ထားတာကျွန်တော် documentary ရမ်းကြိုက်တော့အဲ့လိုမျိုးကြည့်တယ်ဘာသာရေးကားကြီးလည်းကြည့်တယ်အဲ့လိုကြည့်တော့ကျွန်တော်ညဆိုကျွန်တော်နှစ်ယောက်ရုပ်ရှင်ကြည့်ရမွေးစားမေကျွန်တော်မွေးစားမေပါကျွန်တော်သူတို့ရဲ့အမေကျွန်တော်မွေးစားမေတော့မွေးစားမေစိန်ထားတဲ့ wine အိုးကြီးရှိတယ်wine အိုးတဲ့ wine တွေတော့ခက်ကိုယ်တိုင်လောက်ထားတဲ့ wine တွေဆိုတော့အဲ့လိုမူးတာမရှိဘူးဗျာတည်ရမလားတောက်လို့ကောင်းတယ်အဲ့လိုတောက်ပြီးရင်ရုပ်ရှင်ကြည့်ရကြည့်လို့ရှိရင်အဲ့လိုကျွန်တော်တို့နှစ်ယောက်ထိုင်နေခုံဆိုဖာရဲ့အနောက်ပဒင်းပေါက်သူကဟိုးတော့အိမ်ကြီးဖြစ်တဲ့အတွက်သူပဒင်းပေါက်ကလို့4000ဆက်စင်တစ်ချက်သေးဟိုကလို့ဒီလိုတွန်းဖွင့်တဲ့ဟာမျိုးမဟုတ်ပဲねသူကကျွန်တော်မြင်မှုတွေမှာအရှည်ဟိုမှ4ချက်တွဲတို့5ချက်တွဲတို့အဲ့လိုတစ်ခုလုံးပေါ့နော်ပြတန်းပန်းနေရှိတယ်အဲ့လိုမျိုးဆိုထားဆိုအဲ့ကနေပြီးအရေးကကျွန်တော်ရှိဦးကြကျွန်တော်နှစ်ယောက်ရဲ့နောက်ကျောင်းနေအဲ့လိုဖြတ်သွားတဲ့ဟာတွေ့အဲ့ဒါလက်ကောင်လက်တွေ့ပြီးတော့အိမ်ရှိရာကကျွန်တော်တို့ကဒီလိုထိုင်နေရဆိုလို့ရှိရင်ဒီဘက်ချမ်းအိမ်ရှိဝင်လာတဲ့ဝင်ပေါက်အဲ့ဝင်ပေါက်ကတကားကြတော့ဘူးလော့အဲ့ဘူးလော့လာလှဲ့မြင်နေရအထက်ကကြည့်နေတဲ့အချိန်မှာဘူးလော့တော့ဟိုဘက်တကားရဲ့ဟိုဘက်တစ်လုံးရှိရဘက်ကလှဲ့ဒီဘက်ကတို့လဲတာလဲတာဆိုကျွန်တော်အတွင်းရလမ်းကြည့်အဲ့ဘူးလော့လဲနေကြောက်
ကြောက်အဲ့လိုလဲလောချတာဆိုဖွင့်လို့မရအဲ့လိုဒါပေမဲ့နှစ်ယောက်သားတရေလို့မတွေ့ဘူးဘာလို့တရေလို့မတွေ့ရဆိုတော့တခိုးပေါ့ဗျာကျွန်တော်တို့ထင်တခိုးလို့ထင်တာအဲ့နှစ်ယောက်သားဟဲ့ဝဒနာတက်ကြည့်မယ်ပေါ်တဲ့ဝဒနာတက်ကြည့်မယ်ဒုတိယတက်ကိုတက်ဝဒနာတက်ကြည့်မယ်နေဦးငါအောက်မှာ baseball တို့ဒီရှိတယ်ဆိုတာ baseball တို့တွေကင်ပြီးကျွန်တော်အောက်ကဆောင်းသူကအပေါ်ကတက်ကြည့်ဝါကြည့်တော့လည်းမတွေ့ဘူး channel ပတ်သွားပြီးထင်းတယ်ဆို channel ပတ်တယ်ဆိုလိုက်ရှာတညာအောင်ရှာအတွေ့တရက်အဲ့ဒီလည်းတရက်လည်းမသိသေးဘူးတခိုးကတ်တယ်ပဲထင်တာအဲ့မှာလဲဆိုင်ကယ်ကြီးပျောက်ပါပြီးပျောက်ဖြစ်ထားတဲ့အိမ်ကြီးလည်းရှိတော့ကျွန်တော်တို့ကတခိုးကတ်တယ်အိမ်မှာလဲဆိုင်ကယ်ရှိနေတဲ့အတွက်ဆိုင်ကယ်ဝင်ခိုးတာဒါမှမဟုတ်ရှိမှလဲကားရှိတယ်အဲ့တော့ခွေးဘလူးလေးစီရှိတော့ခွေးဘလူးလားဒါမှမဟုတ်ဆိုင်ကယ်လားတခုခုခိုးနေရအဲ့လိုမျိုးဆိုပြီးတော့လိုက်ရှာအဲ့တရက်နောက်တစ်ရက်ကျကျွန်တော်ရုပ်ရှင်မကြည့်ဖြစ်ပဲနဲ့သူကသူ့အခန်းအိတ်တယ်ကျွန်တော်အခန်းအိတ်အပေါ်တက်မှာပဲအိတ်တော့အိတ်မပြောသေးခင်မှာအဲ့လိုတန်ကြတာ channel ပတ်နေရတန်ကြတော့ message ကနေလှမ်းပြီးဟျောင်းအောက်မှာတန်ကြတယ်မင်းကြားလားဆိုကြားတယ် okay အဲ့ဆိုလို့ရှိရင်မင်းထွက်လာခဲ့အတန်တိတ်ပြီးထွက်လာငါလည်းထွက်လာမယ်လှေကအောက်မှာ baseball ထုတ်တွေလွှတ်ရတယ်ရှိတယ် okay လို့အဲ့နေရောသားထွက်လာတယ်လွှတ်ရတယ်ဟို PC ကလည်းလွယ်ကူခေါင်းထဲမှာမှတ်မိရဆိုလို့အဲ့လိုတူတွေလွှတ်တွေပင်နှားထားတယ် baseball ထုတ်တွေပင်နှားထားတယ်ပဲမှတ်မိရဗျာအဲ့တော့အဲ့ဒါယူပတ်ရှာပြန်အဲ့တော့တောက်လျှောက်ရှာတခါမတွေ့ဘူးဒါပေမဲ့ညာတိုင်းပြရေးပြတယ်တန်ပေးတယ် channel ပတ်တယ်တောက်လျှောက်လို့နောက်တော့မှာဖြစ်သေးဘူး channel မှာတခုခုတော့မဖြစ်နေဟုတ်မှန်တိုင်းပြောတော့ဗမာတွေးတယ်ပဲပြောမှာဒီမှာတခုခုဆိုလို့ရှိရင်ဟိုဖျားတာအဲ့တော့ကိုကဗမာဖြစ်နေတော့ဖျားတာဘယ်လိုလုပ်ရလဲဆိုအားရမဖြစ်ဘူးပထန်းဖွင့်အဲ့လိုပထန်းတွေဖွင့်ဟောပေးရည်တွေလို့ပေးတွေဖွင့်ပေးရည်ဟိုပေးဒီအိုင်ဖွင့်လာချိန်မှာရေတမှုထောင်အဲ့ပေးရည်ကို channel လိုက်ပတ်ဆိုအကြီးရတခုပြပြန်ဒါတော့ဟိုတိုက်ဆိုင်မှုလားအယူသီးတာလားတော့မသိဘူးဟုတ်ပါလဲဆိုအဲ့လိုပေးရည်လိုက်ပြန်တယ်မငြိမ်ဘူးငြိမ်တော့စဉ်းစားဒီကောင်ကဗမာမဟုတ်ဟောဗမာမဟုတ်အဲ့ဒါဘယ်လိုလုပ်သူတို့ Christian မှာလဲ Holy Water ဆိုရှိတယ်ဒီမှာ Christian တွေမှာ Holy Water ရှိတယ်အဲ့တော့ church ကနေပြန်လာတဲ့အခါ Holy Water တွေတည်လာတယ်တည်လာတာအဲ့ Holy Water တွေနဲ့ခြံပတ်မငြိမ်ဘူးမငြိမ်တော့အဲ့နဲ့အားလုံးမရတော့စဉ်းစားငါတို့တခုတော့လုံးဝရကျန်တဲ့ဥစ္စာကြောင့်လဲကျွန်တော်တို့ကအဆက်တော့မရှိဘူးဗျာသိရမလားအဲ့တော့ဘာလုပ်ရလဲပြန်စဉ်းစားတော့မှအိမ်ုံစပြီးတော့ဈေးတုပ်တဲ့ချိန်မှာကျွန်တော်တို့အဲ့ကတ်ထားတဲ့ချားဘာသာကြားတွေရဲ့ဘယ်လိုပြောမလဲစီးပေါ့ဗျာတင်မှာအိမ်တစ်ခုလုံးစောင်းရှောက်တဲ့စီးအဲ့ဒါကိုကျွန်တော်တို့ပြန်ကက်လာအဲ့တော့မှတတိယငါတို့ဒါယူဖြုတ်ရတယ်ဖြုတ်တာအဲ့ဒါကိုပြန်ကက်ပြီးတော့အောက်ကနေအဲ့လိုခုနဖြုတ်ထားသမျှ Christian ဥစ္စာကြီးရောပါရောပြန်ကက်လွတ်ထားရအဲ့မှာတော့အကောင်လည်းမမြင်အောင်အဲ့မှာတော့တကယ်အရေးပေးတယ်အဲ့ဘူးလို့လာလှဲ့တယ်အဲ့လိုအိမ်ထဲမှာရှောက်အိမ်ထဲပို့ပြသူကခြံထဲကိုပတ်တာခြံထဲမှာရှောက်သွားနေတယ်အဲ့လိုလုပ်တော့နောက်ပြီးတော့နေပြီးတော့အမြဲတမ်းအဲ့နေပြီးတော့လမ်းနေပြီးတော့ကားရက်နာဝင်နေရကျွန်တော်တို့ကတော့အဲ့လိုခဏတွေ့ရတဲ့နေရာတွေပဲအဲ့ဒါလေးကြုံလို့ပြပြန်နေပြီးတော့ဒါတော့ဟိုခေါင်းထဲဝင်ခုနပြောတဲ့အလက်ကောင်ရဲ့အကိုအကြီးဆုံးကောင်ကျွန်တော်နဲ့တငယ်ချင်းကျွန်တော်နဲ့ငယ်လေးတွေကဟို9နှစ်6နှစ်လောက်တည်းကပေါင်းလာတယ်ကောင်သူကကျွန်တော်နဲ့အဲ့နေ့ကဂက်ဆောက်တွေဒီhome stay မဖွင့်ခင်ဖွင့်ဖို့အတွက်ပစ္စည်းသွားပို့တာနှစ်ယောက်တည်းမြန်မာuser plaza ကနေပြီးတော့ဂဒင်တွေနှစ်ထပ်ဂဒင်တွေဝယ်ပြီးတော့ကျွန်တော်ကားပေါ်တင်ပြီးတော့ခွေးနှစ်ကောင်ပါသူ့ခွေးရကျွန်တော်ခွေးရသူ့ခွေးရတော့ခွေးဘလူးဆိုအကောင်ကြီးတော့အဲ့နှစ်ထပ်ဂဒင်တွေခွေးကားကလည်းခွေးဘလူးနောက်ခန်းထဲမှာနှစ်ထပ်ဂဒင်တွေကိုဖြုတ်စားစီဖြုတ်တာအချက်လိုက်ထည့်အဲ့ပေါ်မှာခွေးကိုချင်းနှောင်းနဲ့ခွေးဘလူးရုပ်ထည့်ကျွန်တော်ကောင်ကကြတော့တေးလေးအသေးအော်တာအသေးတောင်းညင်းလုံးအားကြီးလို့ဒီကောင်တော့ခိုင်းမှာလုံးဝထားလို့မရဘူးခုံချအောင်ချင်းနေကြတော့လေအော်တာအဲ့နဲ့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ခေါင်းကန်းမှာကျွန်တော်တကယ်ချင်းကျွန်တော်2ယောက်သူကကားမောင်းကျွန်တော်အဲ့ခွေးကိုတစ်ချိန်လုံးထိပြီးတော့မောင်းတော့တလန်းလုံးသူပဲမောင်းရတာဗျာဟိုကောင်ကျွန်တော်ခွေးရောက်သူများလက်ထဲလဲတိတ်မနေဘူး
ဘာတော့ तू ပထမဆုံးခီးထွက်ဘူးလားအဲ့လေကျွန်တော်က तू ပဲမောင်းတာကျွန်တော်လည်းသိမှာမောင်းတော့ဆိုတော့အဲ့နဲ့နေပြီးတော့ရောက်တော့တာကြီးမင်းနာမင်းအိတ်မှရအဲ့တော့ညဘက်ကြီးတက်တာဆိုတော့မနေ့ကစက်မောင်းနေမင်းရောငါ2ယောက်လုံးဒုက္ခရောက်လိမ့်မယ်ဆိုတော့နေပြီးတော့ကားကြီးဝင်းကြတော့နေပြီးတော့ကားဝင်းကြီးပေါ့အဲ့အမြင်လန်းကားဝင်းမှာတော့နာတော့ကားရက်လိုက်ရက်ပြီးတော့အေးတယ်လို့17လပိုင်း12လပိုင်းလောက်ချိန်ပြီးတော့အေးတယ်လို့အမင်းမှန်ပိတ်ပြီအဲ့လို့ဆိုတော့ကျွန်တော်ငါခွေးစင်းကြောင်းအောင်မယ်နောက်ကကောင်လည်းအစာရေးကျွေးရည်တိုက်လောက်အောင်မယ်ငါကောင်လည်းသေးပေါက်ပညာလောက်ပါမယ်ဆိုတော့ကျွန်တော်အဲ့တခါလေးပဲပိတ်စင်းရောနေအေးရအောင်ဆိုတော့အဲ့ချိန်ကျွန်တော်ကိုအဲ့ကားဝင်းထဲမှာကြောင်းနေရနေပြီးတော့ကာနာပြန်ရောက်လာလို့ဗတ်မှန်ကိုလမ်းကြည့်လိုက်တာအထက်ကကြောတဲ့ငယ်ချင်းကျွန်တော်ပြုံးပြအဲ့လိုထလာပြီးတော့အိတ်နေရထလာပြီးပြုံးပြဟုတ်တယ်ပထမတော့ तू ထလာကျွန်တော်ဟိုဟာ तू တစ်ချက်နိုးသွားရထင်လို့ပေါ့အတန်ကြားလို့နိုးသွားပြီးတော့ပြန်စင်းစားကားဝင်းကမှောင်မဲနေရဗျာကားဝင်းတစ်ခုတော့ပြီးတော့မှန်တွေကတင်လာတာအဲ့မှန်တွေကလည်းစတစ်ကာမဲတွေကတ်ထားတာအဲ့ဘတ်မန်ကိုဒီစတစ်ကာမဲတွေကနေပြီးတော့အထက်ကိုမြင်ရစရာဘာကြောင့်မှမရှိဘူးထက်ကမီးလည်းမဖွင့်တော့ဆိုစင်းစားဘတ်မန်ကပေါ်တာဟိုကောင်မဟုတ်ဘူးကျင်းနေတယ်ဒါပေမဲ့ချက်ချင်းရတော့တုံးလို့ပါမဖြစ်ဖဲနေဘာဖြစ်လဲဆိုတော့ခွေပြန်ခေါ်သွားပြီးတော့ကျွန်တော်တကားဖွင့်ပြီးတော့ဟိုကောင်နှိုးဟိုကောင်အဲ့ချိန်အိတ်နေရတကားဖွင့်ရတဲ့အချိန်မှာဟိုကောင်အိတ်နေတကားဝင်ရောနှိုးလိုက်တိုက်ထမင်းကခုနထပြုံးပြသေးလားဟာလည်းမပြုံးပြမောင်းကောက်စံလို့မောင်းမဖြစ်ဘူးဘာဖြစ်စက်မောင်းမင်းစက်မောင်းလိုက်အေးရှိဟာဒီမှာမရက်နေတော့စက်ကားဝင်းထဲမှာကျွန်တော်တို့ကားတစ်စီးပဲရှိတယ်ဗျကျွန်တော်တို့ရှိရနေတော့ပြင်ထွက်သွားတဲ့ကားတွေတော့ရှိတယ်ဒါပေမဲ့ကျွန်တော်ရောက်တဲ့အချိန်မှာကျွန်တော်တို့တစ်စီးပဲရှိတယ်အဲ့ဒါတိုင်းမောင်းဆိုပြီးတော့အတင်းမောင်းခိုင်းပြီးတော့ကျွန်တော်အဲ့ဗာလဲဟိုဘက်ရောက်မှဒီဟောင်းပြုတ်ပြတာမင်းငါ့ကိုအဲ့လိုမယ်နေထပြုံးပြရလို့ထင်တာဒါပေမဲ့ဘလုံးအောင်ပြစ်နေတာဘောကလည်း तू မယုံပြဘူးပေါ့နော်ဒါကကျွန်တော်ဟိုနေပြီးတော့ကားဝင်မှာကြုံခဲ့တဲ့ဟာနောက်လည်းကျွန်တော်မှအဲ့လိုမျိုးတရေနဲ့တွေ့ရတဲ့သူစမ်းဇာတ်လမ်းရှိတည်တယ် stay ကျွန်တော် subscribe လုပ်ထားလို့ရှိရင်နောက်ထပ်ဒီလိုဇာတ်လမ်းမျိုးတွေအများကြီးမြင်အောင်ပါကျေးဇူးပါ